င်္ဂလာပါပြီးရင်ပရိသတ်များခင်ဗျာဒီနေ့ဆွေးနွေးခွဲအတွက်ကျွန်တော်ဖိတ်ခေါ်ထားသူကတော့ဒီစစ်ကောင်စီလေဒါနေပြီး CDN လုလာတဲ့ pilot ဗိုလ်ကြီးဇီးသူပေါ့ဖြစ်ပါတယ်ဗျဆွေးနွေးမဲ့အကြောင်းအရာကတော့အခုတလောပေါ့နော်စစ်ကောင်စီကနေပြီးတော့တိုက်လေရင်ပြုတ်ပြီးတော့ပိုးကျလာတယ်ပေါ့တော်တော်ဆရာတော့ကျွန်တော် CF ချင်းတောင်းစကောင်းဗိုလ်ကျတိုက်ခိုက်တာနဲ့ပတ်သက်ပြီးတော့ဒီစစ်တပ်တွေကတိုက်လေရင်ရဲ့အခြေအနေလေကြောင်းအခြေအနေပေါ့စသဖြင့်ဆွေးနွေးတော့ဖြစ်ပါတယ်ဗျတော့မင်္ဂလာပါဝေစီတူဟုတ်ကဲ့မင်္ဂလာပါခင်ဗျဆရာဟုတ်ကဲ့ဟုတ်ဟုတ်ပါမဆူတော့ခုပြီးခဲ့တဲ့2ရက်3ရက်ပေါ့နော်ကျွန်တော်ချင်းမျိုးသားတောင်ဌာနချုပ်ပီတရီယာစခန်းကို2ရက်ဆက်တိုက်ပေါ့ဟိုစစ်ကောင်စီကလေရင်နဲ့ပို့ကျဲသွားတာကိုကျွန်တော်တွေ့ရတယ်ဗျအရင်ကတခြားနေရာတွေမှာ KIA စခန်းတို့ KU စခန်းတို့ဟိုအညာရွာတွေပို့ကျဲတာလည်းရှိတယ်ပေါ့ဆိုတော့ဒီအခုလေရင်တွေဟိုတိုးလာတာပေါ့နော်လောလောဆယ်ကတော့ဒီ CF စခန်းကိုတိုက်တဲ့ပုံမှာအမြင်ကိုအရင်ပြောပြပေါ့အဓိကတော့သူတို့အနေနဲ့ဒီမြေပြင်ကနေပြီးတော့မှတိုင်းသားဒေသတွေရောကျွန်တော်တို့ဒီလုံရင်နဲ့သူတို့မထိုးနိုင်ဘူးပေါ့နော်မထိုးနိုင်တဲ့အချိန်တွေကတော့သူတို့အနေနဲ့ဒီနောက်ွယ်မှာရှိတဲ့ဒီဌာနချုပ်စခန်းတွေကိုလေရင်နဲ့ကျွန်တော်တို့ဘုံကျဲတဲ့ဖြစ်စဉ်တွေကိုကျွန်တော်စတိုက်ဆောင်ရွက်နေတယ်အဲ့ဒါကကျွန်တော်တို့ဒီ CNF တစ်ခုတည်းမဟုတ်ဘူးပေါ့နော်ကျွန်တော် KIA KNU အဲဒီဌာနတွေဒီ AR တို့ဒေသတွေတော်တော်များများသူတို့နဲ့ဒီနိုင်ငံရေး NC စာချုပ်မှာကျွန်တော်တို့ခုနောက်ပိုင်းမှာပြက်ပြီဆိုပြီးတော့မှကျွန်တော်တို့ဒီသူတို့နဲ့ငင်းငင်းရေး peace မဖြစ်တော့တဲ့လူတွေပေါ့နော်အဲ့လူတွေအားလုံးအဲ့လူအဖွဲ့တွေအားလုံးကိုကျွန်တော်တို့ဒီခုလက်ရှိစစ်ကောင်စီကနေပြီးတော့မှလေရင်နဲ့ဘုံကျဲတိုက်ခိုက်နေတာလေရင်နဲ့ဘုံကျဲတိုက်ခိုက်မှုတွေကိုဆောင်ရွက်နေမှာဟုတ် So ပို့များလာတယ်နော်အခုတလောမဟုတ်လေအခုလာပိုင်းနေတယ်မှာပို့အရင်နဲ့စရင်ဘာကြောက်လဲအဲ့ဒါကိုကြောင်မသွားနိုင်လို့လားခုနောက်ပိုင်းမှာဆိုကျွန်တော်တို့ဒီအနာသိမ့်ပြီးနောက်ပိုင်းခုပွင့်လင်းရတီမှာဆိုသူတို့ကဒီဘာကြောင့်မို့လို့လေချောင်းနဲ့တိုက်ခိုက်မှုတွေအများများလာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီခြေတင်တက်တွေအနေနဲ့ကျွန်တော်တို့ဒီအရင်ကလိုမျိုးတနယ်တွေကိုပဲကျွန်တော်တို့စုပြုံပြီးတော့မှတက်မ၄၅၆မှထိုးတာမျိုးကခုချိန်မှာသူတို့အနေနဲ့မရှိတော့ဘူးပေါ့နော်မရတော့ဘူးအဲထိုးဖို့လည်းသူတို့မှာအင်အားအလောက်မရှိတော့ဘူးပေါ့နော်အခုလက်ရှိဆိုကျွန်တော်တို့သိရသလောက်ဆိုလို့ရှိရင်ဒီခြေတင်တက်တွေမှာတော့မှအဲတက်ရဲ့လုံခြုံရေးကိုကျွန်တော်တို့ဒီအမျိုးသမီးတွေနဲ့ပေါ့နော်အမျိုးသမီးဆိုတာကျွန်တော်တို့ဒီစစ်တီရဲမီတွေနဲ့ကျွန်တော်တို့ဆောင်ရွက်နေပြီးတော့မှဒီရှိတဲ့တပ်သားတွေကကျွန်တော်တို့ကဒီအပြင်ကိုထွက်ပြီးတော့မှဒီတိုက်ခိုက်နေရအဲလုံခြုံရေးယူရတာရှိတယ်တိုက်ရဲ့ဒီခြေအဲတမတက်ဒီစခတက်ဒီဆိုလို့ရှိရင်ကျွန်တော်တို့ကဒီအမျိုးသမီးတွေကအဲ့တက်ဒီမှာကြံနေခဲ့ပြီးတော့မှအမျိုးသမီးတွေရဲ့နောက်ပြီးလို့ရှိရင်ကျွန်တော်တို့ခြေပြက်လက်ပြက်တွေပေါ့နော်နောက်ပြီးရင်ဒီခုခြေတန်းလိုက်လို့မရတဲ့လူတွေရဲ့အဲ့တော့တက်မှာဆိုလို့ရှိရင်ဒီတရေးဘူကြီးတထောက်ဘူကြီးတို့ပါတော့အဲ့လိုမျိုးဒီနည်းနည်းတယောက်နှစ်ယောက်လောက်ကိုပဲခြံပြီးတော့မှကျန်တဲ့လူတွေအကုန်လုံးကတော့ရှီတန်းကိုသွားရတယ်။ကျန်တက်ရဲ့နောက်ချမ်းကကြတော့လေခုလက်ရှိမြန်မာနိုင်ငံတနိုင်ငံလုံးကနေပြီးတော့မှဒီဒေသစုံမြန်မာနိုင်ငံရဲ့ဘေးနေရာမှာမဆိုးကျွန်တော်တို့ဒီစစ်ကောင်စီကိုဆန့်ကျင်နေတာဖြစ်တယ်။အဲဆန့်ကျင်မှုရဲ့အတွက်ကျွန်တော်တို့လက်နက်ကင်တိုက်ပွဲဝင်နေတာတွေရှိတယ်။အဲ့အတွက်ကျွန်တော်တို့ဘေးနေရာမှာသူတို့အတွက်လုံခြုံမှုမရှိဘူး။မရှိတဲ့ချိန်တွေကတော့သူတို့အနေနဲ့အမျိုးသမီးတွေထိပါသူတို့ခေါ်ပြီးတော့မှဒီအမျိုးသမီးတွေကသူတို့လက်နက်တက်ဆင်ပြီးတော့မှအဲဒီတိုက်ခိုက်နေရတယ်ပေါ့။အဲဒီတယင်းနေမှာသူလုံခြုံရေးတွေယူနေရတယ်။အဲ့တော့သူတို့အနေနဲ့ဒီတမထနာချုပ်တွေကိုပြန်ပြီးစုဖွဲ့ပြီးတော့မှအဲဒီအေရတို့အဖွဲ့တွေဒေသတွေမှာရှိနေတဲ့ဒီတမထနာချုပ်တွေစခန်းတွေကိုတိုက်ခိုက်နိုင်ဖို့ဆိုတာကစိတ်မလွယ်ဘူးပေါ့နော်။လွယ်လည်းမလွယ်တော့ဘူး။အဲသူတို့မှာအင်အားလည်းမရှိတော့ဘူး။အဲ့လိုမရှိတဲ့အချိန်မှာသူတို့ကဘာလုပ်လဲဆိုတော့ဒီသူတို့ရဲ့နောက်တန်းတွေမှာရှိနေတဲ့အိရတို့ဒေတာတွေမှာရှိနေတဲ့ဒီတက်မဌာနချုပ်တွေစခန်းတွေကိုသူတို့အနေနဲ့ဒီလေချောင်းကနေကင်းထောက်တယ်အဲနောက်ပြီးရင်ကျွန်တော်တို့ဒီ MBA လိုလေရင်မျိုးတွေနောက်ပြီးရင်ကျွန်တော်တို့ဒီအဲ UAV လိုလေရင်မျိုးတွေနဲ့ကင်းထောက်တယ်နောက်ပြီးရင်ကျွန်တော်တို့ဒီဖုန်းလိုင်းတွေကိုဂျာဖြတ်နားထောင်တာတွေလုပ်တယ်နောက်ပြီးရင်ဒီ RTE ပေါ့နော်ဒီ Radio Communication လို့ကျွန်တော်တို့ဒီဟိုပါဘောအိုင်ကွန်တွေပေါ့နော်အိုင်ကွန်တွေကိုဂျာဖြတ်နားထောင်တာတွေရှိတယ်နားထောင်ပြီးလို့ရှိရင်ဘယ်နေရာတွေမှာစခန်းရှိတယ်ဆိုတော့သူတို့အဲစကောက်တွေလုတ်တယ်အဲလုတ်ပြီးတော့မှအဲ့ဟာတွေပေါ်မှာမူတည်ပြီးတော့မှသူတို့ဒီစခန်းရတဲ့နေရာတွေမှန်မြတ်အားလုံးကိုသူတို့ဒီအဲဒီအဓိကတော့စခန်းအကြီးတွေပေါ့ဗျာအဲအဓိကစခန်းအကြီးတွေကိုသူတို့အနေနဲ့ဒီလိုက်ပြီးတော့မှဘုံကျဲတိုက်ခိုက်တာတွေကိုအခုချိန်မှာပို့ပြီးဆောင်ရွက်လာတယ်ဘာကြောင့်လဲဆိုတော့အခုမြေပြင်အဲဒီရာသီဥတုအဖြစ်နဲ့အခုချိန်မှာကအရန်ကူမာကိုဒီအကုန်လုံးကဝေဒါကင်းစင်နေတယ်အားလုံးအဆင်ပြေနေတဲ့အချိန်မှာအဲဒီလိုမျိုးဆောင်ရွက်တာဖြစ်တယ်ဒါတွေကိုလည်းကျွန်တော်ဒီစစ်ကောင်စီနေနဲ့ဘယ်လိုမှအဲဒီကျန်တဲ့ view ဟာကိုဆောင်ရွက်နိုင်ဖို့တိတ်အဆင်မပြေတဲ့အချိန်မှာဒီ view ဟာကိုသုံးမယ်ဆိုတာလေကျွန်တော်တို့ဒီ ARO တွေရောကျွန်တော်တို့ဒီဒီဘက်မှာရှိနေတဲ့ CDN အတိုင်းဝိုင်းကောင်အားလုံးကဒီအောင်ခန့်မှန်းထားပြီးသားဖြစ်ပါတယ်ဟုတ်ဟုတ်ကဲ့
ခုနကင်းထောက်တဲ့လေရင်တွေပြောတယ်လို့ကျွန်တော်လေရင်တွေကြောက်မိနေတယ်ဗျအခု CNF ကကျွန်တော်ခုနကအင်တာဗျူးလုပ်တော့သူတို့ပြောတာက SU ပေါ့နော်ပြီးတော့ MNG တခြား high skill လည်းပါတယ်ဗျပထမတော့ပထမတစ်ခေါက်မှတော့ဆိုတော့အဲ့ဒါအဲ့လေရင်တွေကဟိုရုရှားလို့လေရင်တွေတင်တယ် MNG ကတော့ကျွန်တော်သိတာပေါ့ SU လည်းရုရှားပဲတင်တယ်ဆိုတော့အခုဘယ်လိုရှိလဲပေါ့သူတို့တိုးတဲ့လေရင်တွေတော်တော်များများရုရှားလို့တဲ့လေရင်တွေပဲလားအဲ့ဒါလည်းပြပတ်လို့လက်ရှိကျွန်တော်တို့မြန်မာနိုင်ငံမှာသုံးနေတဲ့တိုက်ခိုက်ရေးလေယာဉ်တွေအများစုကတော့ရုရှားလေယာဉ်တွေပါအဲကျွန်တော်တို့ MiG 29လည်းရုရှားပဲ SU-30 လည်းရုရှားပဲရက်ကွမ်း30လည်းရုရှားပဲပေါ့နော်အဲဒီကြားထဲမှာရှားပွားကျွန်တော်တို့ဒီတရုတ်နိုင်ငံကထုတ်တဲ့လေယာဉ်တစ်စီးရှိတယ်အဲ့ဒါကတော့ A5 ပေါ့နော်ကျွန်တော်ဘုံကျဲတိုက်ခိုက်ရေးလေယာဉ်ပေါ့အဲဘုံကျဲလေယာဉ်ပေါ့ဘုံကျဲလေယာဉ်ဆိုတာဒီအတူတဒါးဥမှာ base လုပ်တယ်တဒါးဥမှာ base လုပ်တယ်နောက်ပြီး NAMSA မှာရှိတယ်နောက်ပြီးရင်ကျွန်တော်တို့ဒီပသိမ်မှာရှိတယ်ပေါ့နော်အဲ့အဲ့လေရင်၃မျိုးရှိတယ်အဲ့အဲ့လေရင်တွေကတော့ကျွန်တော်တို့ဒီဘုံကျဲတက်ခတ်ရေးအတွက်၃နယ်ပေါ့နော်ကျွန်တော်တို့ဒီလေထဲမှာဆိုလို့ရှိရင်တော့သူ့ရဲ့အုတ်နံပါတ်တွေကကျွန်တော်တို့ဒီအဲတံတားဦးကလေရင်အုတ်ဆိုလို့ရှိရင်64အုတ်လို့ခေါ်တယ်အဲကျွန်တော်တို့ဒီနမ်ဆာမှာဆိုရင်တော့34အုတ်ပေါ့နော်အဲပသိမ်မှာဆိုရင်တော့94အုတ်ဟောအဲ့ဒီ A5 တွေရှိပါတယ်ဟောနောက်ပြီးရင်ဒီတက်ခတ်ရေးထဲမှာဆိုထူးခြားနောက်တစ်စီးရှိတယ်ဟိုပါရောညာသူကတော့ဒီမြန်မာနဲ့မြန်မာနိုင်ငံမှာ last လာပြီးတော့မှကျွန်တော်ဒီတက္ကသ30လို့ခေါ်တာပေါ့တက္ကသ30ဆိုတာကတက်မတော်အကြီးစားတက္ကသတက်မတော်အကြီးစားစက်ယုံပေါ့နော်တက်မတော်အကြီးစားစက်ယုံဆိုတာအမှတ်30ပေါ့နော်အဲ့ဒါကကျွန်တော်ဒီလေချောင်းတက်တင်လေးတဲ့စခန်းပေါ့နော်လေချောင်းတက်တင်လေးတဲ့စခန်းဆိုတာရှန်တဲပေါ့နော်ရှန်တဲမိထီလာပေါ့မိထီလာလေတက်ရဲ့ဘေးမှာရှိတယ်အဲ့ဒီနေရာမှာကျွန်တော်တို့ဒီမြန်မာနဲ့တရုတ်နဲ့ပေါင်းပြီးတော့မှကျွန်တော်ဒီ KAW ဆိုတဲ့လေယာဉ်တွေကိုထုတ်ခဲ့တယ်အဲ့ KAW ဆိုတဲ့လေယာဉ်တွေကတော့ကျွန်တော်တို့ဒီအမြင့်ကြီးနားရဲ့နောက်ပြီးရင်ကျွန်တော်တို့ဒီတောင်ငူရဲမှာထားရတယ်အဲလက်ရှိကြားပြည်နယ်မှာဆိုလို့ရှိရင်တော့တိုက်ခိုက်မှုအများဆုံးဆောင်ရတာ AKW တွေဖြစ်ပါဟုတ်ဟုတ်ကဲ့မဟုတ်ကျွန်တော်ဆိုတာကအဲ့တော့ဒီခုန SU တို့ SU ဆိုနောက်ဆုံးလာတာတည်းလေ MG 29လည်းခင်မိတာပဲဆိုတော့အဲ့လေးရင်တွေကဗျာအခုချင်းကပြောတာကသူတို့ဌာနချုပ်တိုက်တဲ့ချင်းမှာဗျာစစ်ဖဲအစောက်တဲ့ခုနစေးယူတို့ဒီကျွန်တော်ပုံထဲမှာလည်းတည်းရဘာတိုက်မှုလေရုပ်ခန်းတို့လူနေရက်ွက်တွေတိုက်တာဆိုဟုတ်တကယ်ယူရလို့ရလားဒီလိုပဲစခန်းတွေနှီးတဲ့ဟာကိုပြစ်တာပဲလားအဓိကအဲ့ဒီသူတို့အနေနဲ့ဒီပြစ်မှတ်တွေကိုတိုက်လိမ်မှုတွေကရွေးချယ်ထားတာမဟုတ်ဘူးအဲဒီပြစ်မှတ်တွေကိုရွေးချယ်ထားတာကကျွန်တော်တို့ဒီဟောပါတော့ကကကြီးဆိုတာဒီကာကွယ်ဥစုကြီးကနေပြီးတော့မှတိုက်ရိုက်ရွေးချယ်ပြီးတော့မှအဲဒီပြီးတဲ့နေရာတွေဖြစ်ပါတယ်အဲဘယ်နေရာတွေကိုကျဲရမယ်ဆိုတာမျိုးဒီအဓိကပြစ်မှတ်ကဘယ်နေရာကိုကျဲမယ်ဥမာဘုံဘယ်နှလုံးပါတယ်ဘုံအဲလေရင်တစ်စီးကိုဘုံတစ်လုံးပါတယ်ဆိုရင်အဲ့ဘုံတစ်လုံးကမင်းရဲ့လေရင်ကဘယ်နေရာကိုကျဲရမယ်မင်းရဲ့လေရင်ကဘယ်နေရာကိုကျဲရမယ်လေရင်ကငါးစီးလာတယ်ဆိုရင်တယောက်တစ်စီးစီသူ့စီမှာရှိတဲ့ကိုပိုင်တက်ကတ်တွေပြီးထားတယ်အဲ့လိုတက်ကတ်တွေပြီးထားပြီးတော့မှဘုံကျဲတာမျိုးဆောင်ရွက်လေးရှိပါကျွန်တော်တို့ဒီမှာအဲ့တော့ဒီအဲ့လိုနေရာတွေကိုကျဲနိုင်ဖို့ရန်အတွက်လဲသူတို့ဒီကကကြီးရနေပြီးတော့မှဘယ်နေရာတွေကိုကျဲရမယ်ဆိုတာမျိုးကိုသူတို့အနေနဲ့အဓိက instruction ပြထားပြီးသားဖြစ်ပါတယ်ဟုတ်ဟုတ်ဆိုတော့မြေပုံမှာပြထားတဲ့ဟို comment မှာပါတဲ့တိုင်မြေပုံမှာပြထားတဲ့ခြားထားလိုက်တာပေါ့ပါအရာဖြစ်ဖြစ်အရာသားဖြစ်ဖြစ်စစ်သားဖြစ်ဖြစ်ဘာဖြစ်ဖြစ်အဲ့လိုပဲပေါ့ပိုင်တော့ဘာမှမရွေးဘူးဒီအမ်းနဲ့ခြားထားတာပိုင်တော့ဘာမှရွေးမှာမဟုတ်ဘူးအဓိကသူတို့အနေနဲ့ဒီအဲ့လိုနေရာတွေကိုကြည့်တဲ့အချိန်မှာကျွန်တော်တို့ဒီ MPA လိုလေမျိုးတွေနဲ့ကြည့်ထားတယ်MPU လိုလေမျိုးနဲ့ကြည့်ကြတာဖြစ်တဲ့အတွက်ဘယ်ဆောက်ဥမာဆိုလို့ရှိရင်တော့လူဘာတွေရှိတယ်ဘာတွေရှိတယ်သူတို့အနေနောက်တစ်ခုရှိတာကသူတို့အနေနဲ့ဒီအမြေပြင်ကနေပြီးတော့မှထောင်ထဲသတင်းတွေရှိတယ်အဲ့လိုသတင်းတွေရဲ့နောက်ပြီးရင်ဒီကျွန်တော်တို့ MPU လိုလေမျိုးနဲ့အပေါ်ကနေအဲ့စခန်းကိုတေချာကြည့်ထားပြီးတဲ့အချိန်မှာဘယ်ဆောက်ဥတွေကိုပြစ်မယ်ဆိုတာကိုသူတို့အနေနဲ့ဒီအထက်ကလူကြီးတွေအနေနဲ့ရွေးချယ်တာဖြစ်ပါတယ်အဲကျွန်တော်တို့ဒီဘယ်နေရာစခန်းဟိုစေခန်းဖြစ်မယ်ဘယ်နေရာလူနေရင်ဖြစ်မယ်ဘာညာဆိုတော့ဒါသူတို့အနေနဲ့အချို့ဟာတွေကတော့မသိကြတော့အကြောင်းမရှိဘူးလို့ထင်ပါတယ်။ဘာကြောင့်လဲဆိုတော့ဒီလိုမျိုးတိုင်းရင်းသားဒေသမှာရှိတဲ့စခန်းတစ်ခုကိုဟိုဒီတိုင်းရင်းသားဌာနချုပ်ကြီးပေါ့နော်။ဌာနချုပ်ကြီးရဲ့စခန်းတစ်ခုကိုပြစ်မယ်ဆိုလို့ရှင်သူတို့အနေနဲ့အဲ့လိုနေရာမျိုးတွေကိုသူတို့အနေနဲ့မသိကြအကြောင်းမရှိဘူးလို့ကျွန်တော်ယူဆပါတယ်။ထောက်လိုင်းအနေနဲ့ဟုတ်။ဟုတ်ဆိုတော့တမင်ပြစ်တော့ဘူး။ဆိုတော့တော့ကျွန်တော်မေးချင်တာအရင်လည်းမေးဘူးပါတယ်ဗျာ။ဆိုတော့အခုကဟိုခုနောက်ပိုင်းပေါ့နော်။ခုနရှိမှလည်းကျွန်တော်ပြောတယ်ကြီးတက်ကအခုအင်အားလည်းမရှိဘူးနောက်တန်းမှာတော့အမျိုးသမီးတွေပါကင်းဆောင်နေရတဲ့ခါကျတော့ကြည်တန်းလည်းမလုပ်နိုင်ဘူးနော်ဌာနချုပ်ပိုဝေးတော့ပေါ့မသွားနိုင်ဘူးတန်းနဲ့ချီပြီးတော့လေရင်နဲ့ပုတ်ကျတာတွေများလာတယ်အဲ့ခါကျတော့ဟိုကျွန်တော်တို့တနှင်းလောက်6လတနှင်းတော်တော်များနေတယ်ဒီဖက်ပြန်မလုပ်နိုင်ဘူးဗျာဆိုတော့အရင်ကမေးဖို့ပါတယ်ကျွန်တော်ပါနဲ့ပြေလို့ရလဲဆိုတော့အခုလေရင်ပြေလက်နဲ့တွေပါတယ်လည်း
ဟိုလေထဲမှာပြောတာပဲရှင်တော့တကယ်တမ်းကျတော့စီမံလည်းပြင်လိုက်တာကျွန်တော်မတွေ့ဘူးဆိုတော့ယူယူဟိုအီအော်ဒီတမှာတောင်းလို့ရှိတယ်ဗျာတောင်းဝန်နေပြီးတော့ perfect လို့မျိုးနဲ့ပြင်ရလာဆိုတော့ဒီတိုင်းပဲခံနေရတယ်ဗျာဘာမှသူတို့ပြန်ပြည့်တယ်လို့တော့ပြောတယ် CNF ကဆိုတော့ဘယ်လိုရှိလဲအဲ့လိရင်တွေကပြန်ပြေဖို့မလွယ်ဘူးပေါ့ဒီလိုပဲခံနေရောပေါ့တကယ်အဲဒီဟာကကျွန်တော်တို့ဒီအလင်းမျိုးပြန်ပြစ်နိုင်မှုဆိုလို့ရှိရင်ကျွန်တော်တို့ဒီတာဝန်ရှိတဲ့လူတွေအနေနဲ့ဒီယင်းနှိမ့်နယ်မှုတစ်ခုလောက်ရမယ်လို့ကျွန်တော်ယူဆတယ်ယင်းနှိမ့်နယ်မှုဆိုတာဒီဟာကကျွန်တော်တို့ဒီနည်းပညာပိုင်းဆိုင်ရာအတိရဲ့လူတွေနောက်ပြီးရင်ကျွန်တော်တို့ဒီအလင်းဒီကို strategy ကြဒီထဲကိုမတက်နိုင်အောင်ကျွန်တော်ဘယ်လိုလုပ်မလဲဆိုတာမျိုးတွေအစားကျွန်တော်တို့ဒီဆွေးနွေးတိုင်ပင်ပြီးတော့မှကျွန်တော်တို့ဒီဆောင်ရွက်ဖို့လိုအပ်ပါတယ်ဘာကြောင့်လဲဆိုတော့ဒီလေထဲမှာပြန်သွားပြီဆိုတဲ့အချိန်မှာကျွန်တော်တို့တိုက်ခိုက်ဖို့ဆိုတော့ဒီတိတ်ဒီလေကူတာတဲ့ဟာမဟုတ်ဘူးပေါ့နော်ဒီဥမာကျွန်တော်တို့ဒီမန်ပတ်လို့ခေါ်တဲ့ကျွန်တော်တို့ဒီ offensive တွေနောက်ပြီးရှင် stinger တွေပဲဖြစ်ဖြစ်အဲ့လိုလေအဲ့လိုဟာမျိုးတွေကလည်းကျွန်တော်တို့ဒီ 100% ကျွန်တော်တို့ဒီ fire and forget ပေါ့နော်ကျွန်တော်ဒီပြစ်လိုက်တာနဲ့တခါရဲ့ထိမယ်လို့ကျွန်တော်တို့ကအာမခံလို့မရဘူးမရတဲ့အချိန်မှာဒီလေရင်တွေရဲ့အားနည်းချက်ကအဓိကအားနည်းချက်ကကျွန်တော်တို့ဒီလေတွေကိုမတက်တဲ့အချိန်ကအဓိကအားနည်းချက်ပါဒီတွေကိုမတက်ခင်ရက်ထားတယ်ဆိုလို့ရှိရင်သူတို့ရဲ့အားအနည်းဆုံးအချိန်ကအဲ့ဒီအချိန်ပဲအဲ့ဒီအချိန်ပဲဆိုတော့ကျွန်တော်တို့အနေနဲ့ဘာလုပ်လို့ရမလဲဒါကိုကျွန်တော်တို့ဒီပြဿနာကိုကျွန်တော်တို့ဘယ်လိုဖြေရှင်းမလဲဆိုတာမျိုးကလိုအပ်ပါတယ်ဘယ်လိုလုပ်မလဲဆိုတာမျိုးကကျွန်တော်ခုနကပြောတဲ့ဒီစက်ချင်းကြီးတော့တန်ပြီးအကောင့်ထဲပေါ်လာဖို့တော့မဖြစ်နိုင်ဘူးဒါပေမဲ့အဲ့ဒီပုံမှာယင်းနှိမ့်နှံမှုတစ်ခုလုပ်ထားလို့ရှိရင်ကျွန်တော်တို့ယင်းနှိမ့်နှံမှုတစ်ခုအကြီးကြီးမားမားလုပ်ထားပြီးလို့ရှိရင်ကျွန်တော်တို့ကဒီမဟာဗျူဟာကြဆောင်ရွက်နိုင်တယ်ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ဒီအတိုင်းတာတစ်ခုမှာဒီလေစစ်ကောင်စီရဲ့ဒီလေရင်လေတဲ့စခန်းနေပေါ့နော်လေတဲ့စခန်းနေမှာရှိရဲ့လေရင်နေရာဆိုလို့ရှိရင်ကျွန်တော်တို့မတက်နိုင်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီတိုက်ပွဲမှာသူတို့ရဲ့လေရင်နေအသုံးပြုလို့ရမှာမဟုတ်တော့ပါအဲ့လို view ကမဟာ view ကကြားတဲ့အဲဒီစစ်စင်ရေးဆောင်ရွက်နိုင်မှုအတွက်ရင်းနှီးမြှုပ်နှံမှုတွေလိုအပ်တယ်လို့ဒီနေရာနေကျွန်တော်တို့အနေနဲ့ဒီလူကြီးတွေတာဝန်ရှိတဲ့လူတွေကျွန်တော်ပြောချင်ပါဟုတ်